ခုချိန်ကအလုံးအတွက်ခက်ခဲနေတဲ့ချိန်တစ်ခုဖြစ်ပါတယ်။အလုံးနည်းတွေပဲကျွန်တော်တို့ညီကိုတွေလည်းတင်နန်းတက်ဖို့ပတ်စံအချိန်စတာတွေကိုစီအခက်ခဲနေဖြစ်ပါတယ်။ဒီတော့ကိုယ်တိုင်စစ်စတာတွေလုပ်ပြီးတော့လေ့လာမယ်ဆိုရင်ရောရမလား။စာမပွဲဖြေဖို့အတွက်လုံလောက်မလား။ကျွန်တော်မှာ Facebook page တစ်ခုရှိပါတယ်။အဲ့ဒီမှာညီငယ်တချို့ကလာမေးကြတယ်။တင်နန်းမတက်ပဲမိမိဘာသာအိမ်မှာပဲစစ်စတာတွေလုပ်ရင် EPS စာမေးပွဲကိုအောင်မြင်နိုင်သလားဆိုတဲ့မေးခွန်းပဲဖြစ်ပါတယ်။မိတ်ဆွေရောဒီမေးခွန်းရဲ့အဖြေကိုသိချင်ပါသလား။ဒီဗီဒီယိုကိုအဆုံးထိကြည့်လိုက်ပါ။ပထမဆုံးကျွန်တော်ပြောချင်တာကမိတ်ဆွေမှာစာမွေးအောင်မှုတကယ်ကိုထိုက်တဲ့စူးစမ်းအားထုတ်မှုမျိုးလုပ်မယ်ဆိုပြီးတော့တန်ထိတ်တန်ချထားတဲ့ဆိုမှလာအောင်နိုင်မှာဖြစ်ပါတယ်။စစ်စတာတွေလုပ်နေတဲ့လူတွေရဲ့အခက်အခဲအသင်တန်းမတက်တဲ့အတွက်တိကျတဲ့ဆရာရဲ့ guideline ပေးတာမျိုးမရှိဘူးဆိုတော့ဟိုဟာကြက်ရနိုးနိုးဒီဟာကြက်ရနိုးနိုးဖြစ်တတ်ပါတယ်ဒီတော့အခြေခံအကြဆုံးဖြစ်တဲ့ပဝန်းဘတ်တူကနေစဖို့အကြံပေးခြင်းပါတယ်ဒီနေရာမှာတခုသတိထားရမှာကကျွန်တော်အနေနဲ့အခြေခံသိထားတဲ့များသိထားတဲ့ Korean Basic ပြီးသားလူတွေအတွက်ကိုပြောတာဖြစ်ပါတယ်ကာကြီးကအနေစမယ်ညီကိုတွေအတွက်ကတော့ YouTube မှာဒါမှမဟုတ် Facebook မှာကိုရီးယားစာအခြေခံသင်ခန်းစာလေးတွေကိုတင်ထားတာတွေရှိပါတယ်။ channel တွေအများကြီးရှိပါတယ်။နောက်ပြီးတော့ Facebook မှာလည်းပဲ private group ဒါမှမဟုတ် free class ဆိုပြီးတော့ဖွင့်ထားတာလေးတွေရှိတယ်။ရှာပြီးတော့ join ပါအခြေခံပိုင်းနိုင်ပြီဆိုမှအခုကျွန်တော်ပြောတဲ့ပဝန်းဘတ်တူကနေစရမှာဖြစ်ပါတယ်။ဆိုတော့မိတ်ဆွေကကိုရီးယားစာအခြေခံကိုသိထားပြီးပြီ။မိနစ်တွေကိုလည်းအတန်ထွက်တတ်ပြီဆိုရင်တော့ပဝန်းဘတ်တူကိုစပြီးတော့လေ့လာလို့ရပါပြီ။ဟုတ်ပြီပဝန်းဘတ်တူလေ့လာတာကဟုတ်ပြီဘယ်နေရာကနေစပြီးတော့လေ့လာမလဲကျွန်တော်မှစာအုပ်မရှိဘူးမိနစ်လည်းမသိဘူးဘယ်လိုလုပ်ရမလဲဆိုရင်ကျွန်တော်ရဲ့ Facebook page မှာ unit 6ကနေပြီးတော့နောက်ပိုင်းအခန်းတွေအစဉ်လိုက်ကျွန်တော်မိနစ်နေ advance လိုက်ခွဲပြီးတော့ထုတ်ပေးထားတာရှိတယ်။အခန်းချင်းကိုအသေးချာလေးလိုက်ဖတ်ပြီးတော့မသိနိုင်လောက်တဲ့မိနစ်တွေကိုတစ်လုံးချင်းကျွန်တော်အဓိပ္ပာယ်ထုတ်ပေးထားတဲ့အတွက်လုံးဝကိုအဆင်ပြေလွယ်ကူစေမှာဖြစ်ပါတယ်။ test book မရှိတဲ့ညီကိုတွေအတွက် application တစ်ခုအကြောင်းကိုပြောပြပါမယ်။ကျွန်တော်ရင်ကဗီဒီယိုတင်ထားတာရှိတယ်။ဗီဒီယိုကြည့်ဖို့အဆင်မပြေတဲ့လူတွေအတွက်ဒီနေရာကနေ application ရဲ့နာမည်လေးကိုပြောပြမယ်။အဲ့ဒါကတော့ Korean EPS Topik ဆိုတဲ့ application လေးဖြစ်ပါတယ်။အဲ့ဒီ application ထဲမှာမြန်မာဘာသာပြန်ထားတဲ့စာအုပ်လည်းအရင်သိရှိတယ်။download ဆွဲပြီးတော့လေ့လာရုံပါပဲ။ဒါပေမဲ့သူကအသေးစိတ်ပြောပြထားတာမျိုးမဟုတ်ဘဲနဲ့ဒီတိုင်းဘာသာပြန်ထားရုံသက်သက်ပဲဖြစ်တဲ့အတွက်ကိုယ်တိုင်မီနင်းနေသိထားမှသာလေ့လာတဲ့နေရာမှာပုံမလွယ်ကူစေမှာဖြစ်ပါတယ်။ကျွန်တော်ထုတ်ပေးထားတဲ့ unit တစ်ခုချင်းလိုက်မီနင်းတွေကိုကြက်ပြီးတော့လေ့လာမယ်ဆိုရင်တော့ချိန်ကုန်သက်သာစေမှာဖြစ်ပါတယ်။ဒီနေရာမှာကျွန်တော်ပြောချင်တာကကျွန်တော် page ကို promote လုပ်တာမဟုတ်ဘူး။ဒါလေးကိုတော့သိစေချင်တယ်။လိုက်ကန်ဖို့လို့လုပ်သည်ဖြစ်စေမလုပ်သည်ဖြစ်စေကျွန်တော်တကအရာဒီကမဟုတ်ပါဘူး။မိတ်ဆွေအစဉ်ပြေလွယ်ကူစေဖို့ကလားအဓိကဖြစ်ပါတယ်။ပဝန်းဘတ်တူလေးလာရင်ကနေပြင်းလာတာမျိုးဖြစ်တဲ့အခါမှာ HRD ကထုတ်ထားတဲ့မေခွန်း2000စာအုပ်ရှိပါတယ်။ EG အပုတ်960နဲ့ 2G အပုတ်960ရှိပါတယ်။စာအုပ်ဝယ်ဖို့အဆင်မပြေတဲ့လူတွေ application ရှိပါတယ်။ကျွန်တော်အနေနဲ့အသုံးဝင်လောက်တဲ့ application 3ခုဗီဒီယိုတင်ထားတာရှိပါတယ်ကျွန်တော် description မှာကျွန်တော် link ချပေးထားပါမယ်အဲ့ဒီမှာသွားပြီးတော့ကြည့်လိုက်ပါမိကောင်းတွေကိုကိုရီးယားတွေလေ့လာတဲ့အခါစာကြောင်းဖတ်အောင်ဒါမှမဟုတ်မီနင်းရှာအောင်နည်းနည်းလေးလှုပ်ရှုပ်ပါတယ်မိကောင်းရှင်းလင်းချက်တွေကိုတင်ပေးတဲ့ဆရာတွေရှိတယ်တခြားလေးလိုက်လုပ်ပြီးတော့နားထောင်ရင်အချိန်ကုန်သက်သာစေမှာပါကျွန်တော်အနေနဲ့လည်းဧကီမေကွန်ဟောင်းလေးတွေကိုရှင်းလင်းချက်ဗီဒီယိုလေးတွေတင်ပေးထားတာရှိတယ်။ကျွန်တော်ဆရာမဟုတ်တဲ့အတွက်ကျွန်တော်သိတဲ့ရှုထောင့်ကနေပဲကျွန်တော်ရှင်းပြပေးထားတာဖြစ်တယ်။အများနားလည်အောင်တတ်နိုင်တဲ့လောက်တော့ကျွန်တော်ရှင်းရှင်းလင်းလင်းပြောပြပေးထားတယ်။ဆက်တာလေးတွေစင်တူတာလေးတွေကျွန်တော်အကုန်ထည့်ပြီးတော့ပြောပြပေးထားတယ်။အခုလိုမျိုးရှင်းလင်းချက်တွေကိုနားထောင်ပြီးတော့စာလိုက်လုပ်မယ်ဆိုရင်ပို့ပြီးတော့အဆင်ပြေခရီးရောက်စေမှာဖြစ်ပါတယ်။ဒီမေခွန်း2000မှာ900လောက်အထိခရီးပေါက်ပြီဆိုရင်တကယ်စာမပွဲမေခွန်းတွေကိုလေ့လာလို့ရပါဘာဖြစ်လို့ဒီလောက်ထိရောက်မှမေခွန်းလေ့လာခိုင်းတာလဲဆိုရင်စော်ဤတန်းပြီးတော့မေခွန်းလေ့လာတဲ့အခါမှာ
ကိုနားမလဲတာတွေကြီးပါတဲ့ခက်ခဲတယ်ဆိုတဲ့မိကွန်းတွေကြုံရတဲ့အခါမှာမိတ်ဆွေတို့အစမကောင်းပဲဖြစ်သွားပါလိမ့်မယ်မိကွန်းကိုဖြေရမှာစိုးရိမ်သွားတာမျိုးဖြစ်တတ်ပါတယ်အဲ့တော့ကျွန်တော်အနေနဲ့ပြောချင်တာကလေ့ကျင့်ဖြစ်အောင်လို့ဖတ်မိကွန်းပေါ့လေဣဂိမိကွန်း960တဲ့က900လောက်အထိကိုမိတ်ဆွေခီးပေါက်ပြီဆိုရင်လုံးဝအခက်ခဲရှိတော့မှမဟုတ်ပါဘူးဒီတော့အတော်တဲ့မိကွန်းအောင်တွေ့ကြုံရမှသာလျှင်တက်စေခြင်းတဲ့အကြောင်းကိုပြောပြတာဖြစ်ပါတယ်ဟုတ်ပြီအခုကျွန်တော်ပြောခဲ့သလိုမျိုးအခြေခံပိုင်နိုင်ပြီးအဝမ်းဘတ်တူကိုလည်းကိုယ်တိုင်လေ့လာမယ်မိကွန်း2000ကိုလည်းလေ့လာမယ်အဲ့လိုလေ့လာရင်လည်းမှအရှင်ရောက်သွားပြီဆိုလို့ရှိရင်ကျွန်တော်ပြောတဲ့ YouTube တို့ Facebook တို့တွေမှာနိုင်ငံလိုက်မိကွန်းအောင်တွေကိုသူတို့ကတင်ပေးတဲ့ channel တွေ Facebook page တွေရှိတယ် Facebook group တွေရှိတယ်အဲ့ဒီ group တွေမှာအဲ့ဒီ page တွေမှာအဲ့ဒီ channel တွေမှာလိုက်ပြီးတော့မိကွန်းအောင်လေးတွေကိုလေ့လာမယ်လေ့ကျင့်မယ်ဆိုလို့ရှိရင်မိတ်ဆွေတွေဆောင်းရဲမှာလုံးဝခက်ခဲဖြစ်မှာမဟုတ်ပါဘူးအခုဒီချိန်ရစပြီးလေ့လာတော့မယ်ဆိုရင်တော့ဆောင်းရဲမှာလုံးဝခက်ခဲရှိမှာမဟုတ်ဘူးဘာဖြစ်လို့လဲဆိုတော့ဆံမွေးဝဲကနောက်နှစ်6လပိုင်းနောက်ပိုင်းလောက်မှသာဖြစ်နိုင်မှာဖြစ်ပါတယ်ဘာဖြစ်လို့လဲဆိုတော့အောင်မီးသားလူရဲ့80ရာခိုင်နှုန်းသောပမာဏကိုသာကိုရီးယားရောက်မှသာလျှင်ဆံမွေးဝဲကိုကျင်းပမှာဖြစ်တဲ့အတွက်ဆံမွေးဝဲကနောက်နှစ်6လပိုင်းနောက်ပိုင်းမှသာဖြစ်နိုင်လို့ကျွန်တော်ပြောတာဖြစ်ပါတယ်ဆိုတော့အခုချိန်ကလေးလာဖို့အကောင်းဆုံးချိန်ဖြစ်တယ်ခုကစပြီးတော့ငါအောင်ကိုအောင်မယ်ဆိုတဲ့စိတ်နဲ့ဇွဲတန်တန်နဲ့စူးစမ်းပါ practice make you perfect ပါအများရန်လေးလာလေ့ကျင့်နေပါအောင်ကိုအောင်ပါတယ်နောက်ဆုံးအနေနဲ့ကျွန်တော်ပြောချင်တာကမင်းင်းချက်ဖို့ပါပဲမင်းင်းချက်ဖို့ကိုလုံးဝမပြင်းပါနဲ့မင်းင်းသီးမှလားအရာဖြစ်ပါတယ်သိတာနားမလဲတာတွေကိုအချိန်မီကျွန်တော်ကိုလာမေးနိုင်ပါတယ်အများနဲ့ကြိုးစိုးနေပါတယ်ကျွန်တော်တက်နိုင်သလောက်ကျွန်တော်သိထားသလောက်ကျွန်တော်ပြန်ဖြေပေးပါမယ်ဆိုရီကြည့်ပြီးလို့ကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာပြန်တွေ့ပါမယ်